YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဆိုးနေရမှာကဟုတ်ကဲ့ကောအေးမိမကငါတိုင်ငင်စရာရှိလို့ကောဟုတ်ကဲ့အခုတော်ဝင်စင်တာမှာငါ
ไม่รู้ว่าไม่ใส่มันมาเลยจะได้อะไรบ่ใส่งานแล้วกันทับพ่นมาเลยเดี๋ยวอะไรบ่ใส่งานเปลี่ยนผู้สิ่งมูลเราไปจำมาวะเวลาไม่จำถ้าสมมติเราไม่จำว่ากูหลงงานตัวเฉยแต่ก็มาได้เอ้ยอันนี้กี่สัปดาห์แล้วตีสิ่งใดเนี่ยกูใส่เนี่ยใส่แทบพ่นเลยสุดสิ่งใหญ่เลยว่าเจ้าหน้ามันยังแข็งเต้นดอมาละไม่รู้ว่าไม่ใส่มันมาเลยจะแข็งเลยไอ้ใส่เนี่ยหูเลสิพ่นอะไรใส่มาเปลี่ยนก่อนกูอยากไม่รู้ว่ากูจูดิ้งเข้ามาอ
ไอ้ด้วยเดี๋ยวแม่งมาเจซุเต็นเลยตะมีลี่ด้วยเดี๋ยวแม่งอากูบ่าละกว่ากูอ่ะเปียงลงตัวเมียเนี่ยเนาะกงเดือนรู้ไม่เปียวอ่ะกูดิเกอือเนี่ยแหละอากูงาลงนี่กันเนี่ยตะมีลี่ด้วยกว่าตะมีลี่กูบ่ามาปู่เป็นจ้องจ้าหมูไม่สิเสียจังอารมณ์ปี่สงเลยเสียจังเลยอารมณ์ปี่สงน่ะกูมันเกลี้ยกองนี้เนี่ยซีซั่นเนี่ยกฤษอากูตะมีอ่ะเนาะอากูจีดาบ่ฮู้เนาะกูดาแล้วกูไม่บอกกว่าตรุจ้องไปตัวมาสิเสียมามา เบ้ชิงซีซั่นอกตะเมียเล็กขันมันไม่ทิ้งเอ้ยถ้าบอกว่าแล้วนะนอกปิซซ่าเลยเนี่ยเดี๋ยวเนี่ยซูเนี่ยใส่ห้องมาเกยซะบ้ามาไม่เหยอะเลยเอ้ยสรุปทุกสังฆาเนี่ยมาเจียเอาเก็บอกูมันเนเจอร์แค่ญิ้วก็ไม่เนี่ยเนาะนี่ก็บอกว่าไม่อ่ะเลยล้วยเปล่าล่ะวะกูเนี่ยมิงลาบาရှင် มหายูจูชาแนลมาจูซุไล่ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားတင်များကိုကြည့်ရှင်နေဆိုရင်တော့အခုပဲမဟာယူจูชาแนลကိုစပ်ခွိုက်လုပ်ထားလိုက်နော်မနက်6နာရီခွဲနေ့ညနေ9နာရီခွဲအချိန်တိုင်းစကားတင်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလေဟောက်ခေါလောင်းပုံလမ်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာယူจูชาแนลကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျ
家里也没人。家里马路怎么丢了嘞？妈，我摸了嘛呢？我哪里挂啊？我装逼我，真的长路子好。这伢是的喏，妈妈生你才对呢。我弟买的，妈妈忙吃不啷么吃吧？阿六，妈皮呀妈嘞，忙吃都啷么吃喽？妈，可能没有能力啊不？妈妈，吃饱了瓜，今天出来先干嘛？我煮啥没嘞？生你伢是的喽，生个猪啊？咱们这么些条狗。这些家伙都是命的，我都不好买嘛嘞。过完三年回来啊，农民都吃不饱，好多家没嘞。好，妈，农民几老买所以没路买不农。阿所以梦西还有梦特别美。忙碌中梦西啊，吃素啊，吃皮蛋喏，吃巴嘛没。我忙没吃没留嘞。我好得嘞，忙耶。目标啦，我老娘都吃没水。妈，我今天工资苦啊，这个工资提交年的啊，弄这么远路，啥有车嘛？比如第一班转嘛，妈，我这么远路来的，对不对？见面来，今天工老少哦，好几天来啊，弄别弄了吧，哥。妈，叫你这么远嘛，是不？妈，你干嘛你留来这嘛，哥呢？没错。老公，怎么一变出来对面来了？哦，我这是江湖的，江湖的嘛，我不一样。江湖的嘛，变出来哪对你的？
တော့တငယ်ချင်းနဲ့စားသွားပြတ်တာမင်းမကောဘာစားအောင်မပန်သွားဘူးဟုတ်ပြီသူတငယ်ချင်းနဲ့စားအောင်ယူပြတ်မှာပေါ့ဟာမင်းကမင်းဘာလို့ကြားတဲ့လိုက်စင်ကြီးပြေးလာစင်ကြီးပြေးလာမဟုတ်ဘူးလေကိုကြီးကျွန်တော်အကျိုးတင်အကြောင်းနဲ့အခုရှင်းပြတာဟာမင်းကစင်ကြီးလမ်းဝေးနဲ့အထွက်လမ်းမတက်နဲ့ဒီမှာတမီးဘယ်သွားတယ်ဘာလုပ်တယ်ဆိုငါသိအောင်လုပ်စမ်းဘလို့ကမင်းတမီးရဲ့အတွင်းလို့ပြောင်းကောက်အောင်စမ်းပေါက်ပေါက်ပြီကိုကျွန်တော်ပေါက်ပြီသူမကြီးရဲ့အတွင်းလူပြောင်းကပ်ပေါင်းပြီအနိကစောင့်ရှောက်ရမယ်ဆိုတဲ့သဘောပေါ့အေးဟုတ်တယ်အတွင်းလူအဖြစ်ပူပေါင်းဆောင့်ရှောက်ရမယ်ဟုတ်လားဟုတ်တယ်လေသမီးဖေအဲ့တိုင်းမှာထားတာပဲဟုတ်ပါဘာလဲလုပ်နေလို့လေအဲ့တော့သမီးဖေသူမေးကြည့်ပြီမေးချင်ပါဦးမှောက်အောင်မရုံလို့လေးလေးကိုစောင့်ကြည့်ခိုင်းရအောင်ဟုတ်ပါဦးငါဒီမှာရေစိုးရင်ပို့လို့နေမှာပေါ့ကိုယ့်ရဲ့ကာလာသားသမီးတွေကမိဘမကြိုက်တာမိဘမလုံးစေချင်တာကိုဇွတ်တိုးပြီးတော့လုပ်ကြတယ်ကကုမှုံဝဲကြည့်နော်အဖေမသိအောင်တည်းမျိုးအဖေသိအောင်တည်းမျိုးဟိုအကြောင်းပြဒီအကြောင်းပြနော်ထွက်သွားနေတော့အခုလိုစီကန့်ချက်ကြီးပေါ်တာနားလဲလားအဲ့ဒါနဲ့ပဲလေးလေးကမှုံကိုအနီးကအတွင်းလူဖြစ်ပူပါမီမှုံလို့အမြဖေဖေကိုပြန်တိုင်မယ်ပေါ့လေးလေးဟာဘာလို့တိုင်ရမှာတော့နင့်ကိုအနီးကစောင့်ရှောက်ဖို့ငါ့ကိုခိုင်းတာနော်တန်ကူတော့ဘာတစ်ခုမှမပါဘူးတေးကြလားဟာတိတ်တည်ကြတာဘောငါတို့မကြီးဟာဓမ္မငင်းရေးတော့လေမှားရင်မှားတဲ့အတိုင်းပဲနော်ဓမ္မရှယ်ဆိုရင်ဇောမှတက်ပြီးလိုက်ငါတို့မကြီးကိုယ့်ဟိုအဆင်ပြေအောင်မှွေပြီးတော့တောင်းဦးလေးအတွက်ဘာမှမူနဲ့အေးစေเอ๊ะจับปงเสียเนี่ยมอเรมินทมิลิมวยงาเลลาซะเลยอย่าอูมวยงาสรว่าปู่ตรงนี้ซ้ามาอย่าตาฉิดเนาะมาเปลี่ยนท่าไปๆลาซะเลยอย่าป่าวซ้าบีมาย้ายย่าတော့ลาอะกองซงซ้าสิยินลูอะกองซงไข่ยากูอยู่กันล่ะบ่ะမွေးငါဘလောက်ကောင်းကောင်းလေးလေးကောင်းတော့ဘယ်မိနိုင်မှမလဲလေးလေးကဘာကောင်းဘောသဘောကောင်းမနှောကောင်းတဲ့လေးလေးကျွန်တော်တို့ဘောကောင်းတာကိုမွေးငါရတာဘယ်မိနိုင်မှမလဲလို့အဲ့ဒါပြောဟုတ်တယ်မင်းတို့အလူလိုက်တော့ငါကောင်းနေဗောလေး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 ကတူတူမစားဘူးဟုတ်လေလေးလေးလည်းစားလीမလေးစားပြီးပါကြီးကမဟာတော့ကြာမင်းတို့နှစ်ယောက်ကြားမှာလीကန်လန်ကန်လန်ဖြစ်နေမှာသူတို့ကိုယ်ပြတ်တနာကိုကိုစောကြီးကရှင်းထားပြီးသားကဲကဲမင်းတို့နေရာစားနေတော့မင်းကင်မရာကြီးငါခဏလောက်ပေးသားမှာငါလက်စွမ်းလေးပြကြည့်လေလေးကဒါလည်းဝါနာပါဟုတ်ငါလက်ရသွေးမင်းပြားသွားဓာတ်ပုံကြည့်ကြတော့ကတော့ပြင်းအောင်ပြင်းသေးကဲစားကြအိုက်မောင်မပြောမကြိုက်ဘူးလားဟုတ်တယ်စားရတာပါဇက်လဲရှုပ်တယ်သွားကြလဲညံအဲ့ဒါကြောင့်ကြိုက်ကိုရှိသူကဝင်းကားကြိုက်ပေမဲ့မကြိုက်ဘူးဆိုတာကိုကောင်းနေမှာဆွဲနေအောင်မှတ်ထားလိုက်အင်းအောင်ကြရင်အဲ့ဒါတွေအရေးကြီးတယ်မဟုတ်ဘူးလားမဟုတ်ဘူးအော်ဆက်တယ်ရေရေရေတားချင်ရင်းနေတော့နေတော့哎妈呀妈呀。你到了吗妈。你那个爷爷我觉得到时候要来妈呀。
ပူနေတဲ့ရှင်တွေကိုရေးရောလိုက်တော့ပူအေးမြပြီးနေရောဖြစ်သွားတာပေါ့မောင်အဲ့တိုင်းပဲနေနေတော့တာချီခန်းချီခန်းကြီးကြည့်ချင်ပါလေဆိုပါမမူဝင်းကနဲ့ရင်းနှီးချက်ကမတက်ဘူးအဲရောက်တော့ရက်ခအကျိုးရှိအောင်လာနောက်တဲ့ဘက်ကိုဖလက်လိုက်တာဒါလားအာရောခါအင်းတော့ဖေဖေအိမ်မှာမရှိတာလည်းသမီးအပြင်ထွက်လာဖေမကြိုက်ဘူး။အကိုကလည်းပဲကျွန်တော်သူ့နောက်မှာအမြဲပါနေတယ်လေ။မစိုးရင်မှနဲ့။မစိုးရင်လူရမလားကွာ။ငါ့မှာဒီသမီးလေးတယောက်တည်းရှိတာ။အကိုကလည်းကျွန်တော်မှလည်းကျွန်တော်မှမူတာဒီတူမလေးတယောက်ပဲရှိတယ်လေ။ဟေးအဲ့ဒါကြောင့်မလို့ပြောတာပေါ့ကွာ။လူဘဝဆိုလေတန်တရာခီးရှည်ကိုဘသူမှကြုံမြင်ရတာပေါ့။အော်တန်တရာကိုမမြင်မဲ့အကိုကြီးရဲ့တမယာသီးတော့မြင်ရပါတယ်ကွယ်။အေးမြင်မြင်မင်းတို့လူဝဲအချင်းချင်းကတော့တမယာသီးပဲမြင်ပါပုံတွေကိုကြီးရဲ့အချိုးစားလို့ရှိရင်တွားပူးစားပြီးတွားကျုံမှဆိုလို့အချင်းစားတာပါအကူ။နောက်ကျွန်တော်လူမိတ်မဟုတ်ပါဘူးကွယ်။ဟေးကတော်ကမင်းနောက်မနေနဲ့။ကိုကျွန်တော်နောက်မနေတာမဟုတ်ဘူးလေ။ကျွန်တော်ရှေ့ပါနေတာ။ဟောကိုတော့ကတော့အကူမောင်မောင်ဆက်စိုးနေရလားလဲဟောနည်းနည်းနောက်ကျတော့တယ်ဆင်စိုးပါနဲ့နော်ဆင်စိုးပါအောင်မို့အင်းဟောကိုဘယ်ဟာဆင်စိုးဘူးလဲဟောဆင်ကောင်းဖြစ်ဟုတ်ရှိပါတယ်ဆိတ်စိုးချင်နေတာမညာပါနဲ့နော်ဟုတ်မုန်ထင်ရည်တခုမှမဟုတ်ဘူး။ဘောင်စိမ်မကောင်းဖြစ်နေတာ။ဟုတ်တောင်းမှန်ကြရှိဘူး။ဟုတ်တောင်းမှန်ကြရှိလို့။မောင်မောင်ဘာတောင်းမှန်မလဲ။မောင်ရဲ့တောင်းမှန်ခြင်းတောင်းမှန်။မောင်ကတောင်းမှန်ရမှာလေ။ဟုတ်ဘူးမောင်။ဒီတောင်းမှန်ခြင်းလား။ဒီကိစ္စ။အာကိစ္စလည်းမောင်ရဲ့မောင်နဲ့ပတ်သက်နေတာ။我沒有辦法無謀我那辦法你啊你那沒啊你啊你吧你啊那古那那麼雅言心裡多雅的該哪的故事你沒有辦法的不老替你沒多雅的不老替咧說ကိုတီရအောင်ဘက်ထက်ယူရမယ်ဒီရေတောင်းမှုစစ်ဘူးကိုစစ်ဆံမဲ့လူတယောက်ဖြစ်စိတ်ကလေးတစ်ခုပြေးနိုင်ပါဘူးပြေးရတဲ့ကိုလေးဘူးကျင်းနေတဲ့အထိကိုကြည့်နေတဲ့ခံရပါမယ်ဒီတော့ဘူးကိုစစ်ဆံမဲ့လူတယောက်ဖြစ်我就沒辦法了哈哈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 တကယ်ထင်မှုနဲ့ကောင်မလေးကိုကြည်ရင်လည်းအရင်ရှိရကောင်းလို့ဒါဆိုရင်မောင်ကလည်းပြောတာတွေကတကယ်မဟုတ်ဘူးပေါ့လုံးဝမဟုတ်ဘူးအတင်းနဲ့နောက်နေတာကများကွာတကယ်ထင်မှုနေလိုက်တာဖြစ်ပါလေကြောက်ကြောက်ကြောက်ချစ်တာချစ်တာချစ်တာသူများကလည်းသိနေရလို့ရှာတယ်အကြီးကအကြီးကမဆိုးလို့ဘာမှမဆိုးဘူးလားဘာလို့ဆိုးလဲကွာဆိုးလဲကွာဆိုးပါဆိုးတယ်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 ရှင်းရင်ရှင်းရင်
စိတ်မဆိုးပါနဲ့မဟုတ်ရဲ့ကိုကချစ်လို့စားတာကိုကမှလေမောင်ကလည်းဒီမင်းလေးကိုမှချစ်ခဲ့တယ်အင်းတော့မှလေးရတယ်ကိုတက်ပုံရိုက်ပြီးရယ်ဟိုတော့မှလေးကိုလည်းဘာမှမစားဘူးကိုချစ်တာတရားကြည့်ဟာပြောပြမယ်နော်သင်ချာတော့မှုံနဲ့ကိုနဲ့ချစ်သူရစားဖြစ်တာစလီရဲ့ဒီလမထောက်ဘူးအမေရပြောမယ်ဆိုရင်မုံကိုစိတ်ကောက်တာအားလာရှိတယ်။ပရောင်းဆုံးတစ်ခေါက်က20ရက်ငါးလထောက်ကုန်။ဒုတိယတစ်ခေါက်က28ရက်7လထောက်ကုန်။တတိယခေါက်ကကျော်ပါ။ဒီညကိုစတော့ဆပြီ။ခုမှလာပြီတိကျပြ။အဖိုးအဖိုးပေါင်းမုံလေ။ကိုနဲ့မုံနဲ့လေ။ချစ်သူတွေဖြစ်ခဲ့ရတဲ့အကြောင်းအရာတွေနေ့အချိန်ဒီအားလုံးကိုနှလုံးသားထဲမှာရကောက်ကိုယ့်ရဲ့တရားရေးစာအုပ်ထဲမှာပါတဘွားလုံးစာတစ်သက်လုံးတော့ဖတ်တန်းတက်ထားတယ်ပေါ့ဒီလိုအချိန်မှာမလားစောစောပြန်มาသိလားအဲ့ငါကိုစိုးတင်စီကိုလေအဲ့ဖုံးဆယ်မျိုးငါတိတ်တာနင်းညမဲ့ပြန်လာခဲ့ဟုတ်မင်းအကြီးပြက်ပြက်ကနာပြက်မှာအေးညံပြန်လာခဲ့ဟုတ်ပြက်ပြက်ဟုတ်အေးညံပြန်ဟဲ့ဘယ်နေဆက်အော်ကျွန်တော်မုံဟမ်မုံဘာကြောင့်မုံကြီးဆက်တမေးစီအော်ဘူးဟုတ်ဒီမရှိမဟုတ်ဘူးဥဒါလီစာရေးဆရာမခင်ခင်တူးရေးတဲ့ပန်းကြာဝင်းပုံဆိုတဲ့ဝိတ္ထုကိုကျွန်တော်ဖတ်ရှင်လုံးလုံးအဲ့စာအုပ်ဆိုင်မှာခြံထားပါဆိုပြီးကျွန်တော်ဖုံးဆက်နေတယ်မြင့်မင်းတော့စာကြီးပေးကြီးတွေဖတ်နေဟေးကောင်းတယ်ကောင်းတယ်ဒါသမီးရောသမီးပြန်ရောအော်ရောက်ပြီဟိုအပေါ်မှာနေမကောင်းလို့အိတ်နေတယ်နေမကောင်းဟုတ်တယ်ဟာအဘိုသမီသမီဟာဟုတ်မနှုတ်ပါနဲ့ဘာဖြစ်လို့လဲမနှုတ်ပါနဲ့အိပ်ပါလေမေးရတာဟုတ်အိပ်ပါလေမနှုတ်နဲ့ကွာလေဘာဖြစ်လို့လဲဘာလို့မင်းကလေးတလားတခါတခါဖြစ်တယ်ရော့လားခရကွာမင်းရှင့်ပါဘော။ကဲငါလည်းရေချိုးရမယ်။ကဲထမင်းစားအောင်။အဘိုးဘိုးဘိုးထမင်းမစားခဲ့ကျွန်တော်ဝစ်စကီလေးနှစ်ပတ်လောက်ကျွန်တော်စီစဉ်လိုက်ရမှာလား။အခုတော့ပဲ။ဘယ်တော့တော့ကွက်မြန်။အညူမင်းစားမယ်ညီမတို့ဒီညီရလေအကွက်တင်မြင်တာမဟုတ်ဘူးပြဿနာကကြုံမြင်ထားလို့ကြုံတင်စီစဉ်ထားတာဒီထက်ပုံလေးကိုချင်းရတာအထိတ်တန်တစ်ခုခုရှိနေတယ်ခုနကကိုငယ်ချင်းလေအပြင်မှာအော်လို့ထွက်ရကြတာကိုငယ်ရင်တက်ပုံဆရာနဲ့သူချစ်သူကောင်မလေးကိုကြည့်နေတာကိုငယ်ကခါခါချက်တစ်ခုဖြစ်လာတော့ဒီတက်ပုံလေးကိုဖျက်ခင်းလိုက်တာဒီတက်ပုံလေးကိုပေါင်တင်းပြီးဟိုလက်ဆောင်ပေးမယ်မဟုတ်လက်ဆောင်ပေးမယ်ဟုတ်တယ်မုံရဲ့ဒီတက်ပုံလေးရဲ့နာမည်ကသာမုံသိရင်ပို့ပြီးအောင်စိတ်ဝင်စားပါဦးချစ်သူနဲ့အမှုပညာတဲ့ကိုဘာလို့ဒီနာမည်လေးကိုပေးထားလဲဆိုတော့ကိုဘဝမှာချစ်မြတ်တော်ရာနှစ်ခုပဲရှိတယ်။ခွေးရကိုချစ်သူမှုံရဲ့ဟိုတက်ပုံမှုညာရဲ့အေးရနှစ်ခုရောက်ကိုဘဝအသက်ရှင်နေတာအိဗယ်ရှိနေတာလို့ကိုယုံကြည်ထားတယ်။အဲယုံကြည်ချက်ဟာကိုအသက်ရှင်နေပြီကိုနှလုံးသားတွေခုန်နေတယ်လို့ရောအောင်ပြည့်စည်သွားဦးဆိုတာ
ထိပ်ပါနေပါမယ်။ဘာမှလည်းဘာလို့ရောအမှုပညာကိုမဖန်သေးတဲ့အထိပ္ပယ်မဖွင့်ဆိုတတ်ပေမဲ့မောင်ဖန်သေးတဲ့အမှုပညာအားလုံးမဖက်တဲ့ခံစားချက်ပါလေ။ပြီးတော့ဟောငင်းနူးတယ်လို့လည်းထားညာကြီးငါစင်ကူအလုပ်ကိစ္စနဲ့တပတ်ကထွက်အခုကျွန်တော်လိုက်နိုင်မယ်မထင်ဘူးကိုဟဲ့ဒီတော့ဘယ်လိုလဲလဲခေါ့ဟိုကခေါ်ခြင်းနဲ့ဆန္ဒများရှိသလားလို့စကားအကောင်းပြောမယ်လို့လို့ရှင်မင်းဝင်နောက်နေတာတော့လူရင်းကိုမရောက်မကြီးငါပြောတော့သိချင်နားတော့အခုငါခကြီးသွားနေတော့တမီးကိုသိချင်ယူဆိုင်ဟောยงจีโลอัดมาတော့အကိုအကိုတမီးဖြစ်ချင်ရဖြစ်သွားပါလားဘာမှဖြစ်တော့မှန်တာပဲအကိုကျွန်တော်ပြောတာကိုသဘောမပေါက်ဘူးပါဖြစ်ချင်ရဖြစ်သွားမယ်ဆိုတာကအကိုဖြစ်စေခြင်းနဲ့ဆန္ဒအတိုင်းဖြစ်ကိုဖြစ်ရမယ်လို့ကျွန်တော်ပြောတာမောင်မေးပါမေးဦးသူများပုံကြီးအောင်ခုနကဝင်နေကြည့်ရဲ့အကြည့်ပုံကြီးပေးဆုံးပေးဆုံးလို့လားမပေးဘူးနော်ဒီပုံနဲ့ရလူကလူလဲဆိုတာလည်းတိုင်ပေးမယ်အော်အိုက်ပုံနဲ့ရလူလားအော်အိုက်ပုံနဲ့ရလူကအော်ငှို့ညမဝမ်းခွဲလေးငငယ်တော့ပေါ့အိုက်ပုံမယုံပါဘူးကွာလုံးဝမယုံနော်ငှို့ချစ်တယ်ဆိုရင်အမှန်တိုင်းဖြစ်မချစ်တော့မဖြစ်နဲ့ပေါ့တွေ့လားအချင်းပုံကြီးအချက်ကန်ဖြည့်မယ်ဖြည့်မယ်ဖြည့်မယ်အာမှုံငငယ်တော့ပေါ့ဖေဖေနဲ့မမီနဲ့ကမှုံကိုချစ်စလို့နဲ့အဲ့လိုခေါ်တာပြင်ပါလေအဲ့အောင်တေချောင်မေးရမချက်ပါနဲ့မှုံရဲ့အေးမိချက်စုရဲ့မှုံချက်စုမနော်မခေါ်ပါဘူးချက်စုမရជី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 မောင်မောင်မကြိုက်တဲ့ချက်စုမလို့ခေါ်တယ်ကောင်းဆုံးချက်စုမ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 ကောင်းဆုံးကောင်းဆုံးမောင်မောင်လုပ်ငန်းကိစ္စတိုးချဲ့ကိုစက်ကူပါပဲစီစဉ်တော့ကိုကဈေးကွက်ကိုပို့ပြီးတော့ကြာတယ်ဟုတ်ကဲ့စက်ကူကမိတ်ဆွေတွေနဲ့ဆွေးနွေးလိုက်တော့သူကဥလူလူလာလာဖိတ်ခေါ်ကြတယ်ဥရဲ့တဘောတော့ကွာဥသမီးကိုမောင်ဝေယံထက်နဲ့လက်ထပ်ပေးပြီးလို့ရှင်ကိုမှပဲသွားပြီးဥစည်းပုံလုပ်ခိုင်းစီကျွန်တော်မိဘတွေကလည်းအန်ကယ်စီစဉ်တာကိုသဘောတူပါဒါပေမဲ့ကျွန်တော်တခုတော့တောင်းဆိုပြရသေးဘာများလို့ပေါ့အိမ်တော်တခုကိုဦးစီးဦးဆောင်အောင်ပဲကျွန်တော်အနေနဲ့အန်ကယ်ရဲ့လုပ်ငန်းတချို့တော့ပါမှာရှယ်ယာဝင်ပြီးလုပ်ကြိုင်မယ်ဆိုလို့ရှင်ပို့ပြီးတော့အဆင်ပြေနိုင်မှာလို့ဒါကတော့မောင်ရဲ့သဘောပေါ့ဦးကတော့ဦးရဲ့တူပြီးတော့တမီးလေးကိုအစအစရပြည်ဆောင်စီစဉ်ပေးချင်တာကျေးဇူးတင်ပါတယ်အန်ကယ်တွားလာတယ်ပေါ့ဒီညဖေလို့စီကျွန်တော်ဖုန်းဆက်တွားလိုက်ပါအဲ့ဒီမှာမင်းဒီညဖုန်းဆက်လို့ရှိရင်ဟိုမင်းတို့ရဲ့ပင်ခလာကိစ္စကဟိုကရှေ့တိုးပြီးစီစဉ်နေတယ်ဆိုတော့ဆက်ထည့်ပြောလိုက်စမ်းအင်းမှုံမကြောင်းမပြီးသေးလားဒါဆင်ကူမှာဆက်တဲ့ရပါတော့ကွာအရေးကြီးတာမင်းတို့ဟိုမှာအခြေတရားနဲ့ခိုင်ခိုင်မာမာဖြစ်ဖို့အဓိကဟုတ်ကဲ့ပါအင်းပြောတာတွေတော့ပြပြနဲ့ပြပြကျွန်တော်ဒီညဖုန်းဆက်ပြောလိုက်အောင်
မပြန်ပြောပြနေမင်းယုံနေနေမယုံလို့ပြောနေရမဟုတ်ဘူးမုံလေးလေးလေးညင်ရကျွန်တော်လုပ်တယ်ဘာမှပြောနေရဟိုရောက်ပြီးလက်ထပ်ပေးမယ်လို့ပြောရလေတင်းနောက်လို့ပြောရတာဟယ်လိုခလေးရဦးလဲပန်းချောင်မုံပြပြပါပန်းချောင်မုံများတပီးတော့ရှိနေတာလေမနေ့ကတော့လာပါလေအေးအေးကျေးဇူးပါသမီးကဲကဲရဦးလို့ညီမတို့ရှိဘူးသမီးကဘယ်အချိန်နဲ့အရင်ထွက်လဲအဘိုးလည်းဆိုင်သွားတော့သူလည်းထွက်သွားတာကဲရှင်းပြီလားဖြစ်ဖြစ်ရှင်းဖို့သွားရတခုခုတော့တခုခုပါလို့ဟုံချန်ထားတာအခုဖြစ်ပြရမို့ဟိုမှာကြောင်းဆက်ထပ်ထားဖို့အိမ်အောင်ချပေးပြီးစီးပွားရေးအတွက်ဆိုင်ခွင့်ပေးဖို့မှာစီစဉ်နေတာအခုကိုစိတ်နေတာဒါဖြင့်ဘာလို့ပြောရကြမလဲ။အားဟိုတိုင်းမင်းကျွန်တော်ကျောင်းတက်ပဲမအောင်လာတွေ့ရပုံမှာ။အဖြစ်တစ်ခုရအောင်စဉ်းစားရမယ်။ကဲ။ငေး။ဘုမဖုန်းဆက်တာတမိတမိနေတယ်အမကို။ဘူးကျန်နေ။ပြန်ပြည်တော်တို့အင်းတော်သွားတော့ကျက်တယ်။အဲ့ဒီတယောက်ကိုပြန်ပြီ။ဘုမ။အဖို့တည်တယ်ကို။ဟုတ်လား။6615 08 6615 08ဟုတ်ကုန်းတွေစဉ်းစားတာဟုတ်တင်ကြောင်းတက်တယ်ထားရှင်လို့မကြိုးစားနေဆိုတော့မသိရဘူးမောင်မောင်မခဲနိုင်ဘူးတချမ်းထားလည်းနေပါစီမောင်ရင်ဒီပြည်တော့ဟန်တာလေဘာထခုကိစ္စကိုအတိအကျစီစဉ်ပြီးဆိုရင်မောင်တို့အခက်ခဲတွေပေါ်တွေ့လာနိုင်တယ်မောင်ရင်အခုတော့တွေ့ရဖို့တော့ကျွေးမမဟုတ်တော့ဘူးနော်။ညီရသူတို့ရင်မလာဘူးတဲ့။ကျောင်းမှလည်းသူ့ကိုမတွေ့ဘူးတဲ့။ညီရဘာမှလည်းစိတ်မချပါတော့ကွာ။ကျွန်တော်စိတ်ချလို့ကျောင်းကိုလိုက်မပူတာကူ။ညီသမီးဘာမှရှိတယ်ကွာ။တော့မသိဘူးကို။သမီးကငါဘလောက်ချစ်တယ်လဲဆိုတာမင်းသိ။မအေးမရှိတဲ့သမီးကိုဖေးတယောက်နေတယ်ဘလို့လို့ရင်ဥမောဆောင်းရှောက်နေကွာငါစီးပွားရေးလုံးလည်းမသိဘူးဘူးသမီးဘဝလည်းဆက်လို့မရကျောင်းမှလည်းမရှိဘာစိတ်ဘူးတော့ကွာ go မုံဘာမှရှိရဆိုတာသိရင်အခုစိတ်အေးမယ်နော်ဟာအေးကွာကွာဟာသမီးဘာလည်းပြောပြဿနာတော့မရှာဘူးနော်ကွာဟောကွာငါသမီးကိုစူးစူးမလုပ်တော့ဆိုတာမင်းလည်းသိရတယ်ပြောပြောပမာလည်းပါတယ်ဆက်ကိုကျွန်တော်လိုက်ပြန်မယ်လားရောင်နေကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အဲ့ခါကျမှမင်းရောအဲ့ကလေးမောင်သူများတွေ့ကွာမှာပက်လက်ညောကြရမှာမမြင်နိုင်တဲ့ကိုချစ်ကောင်ကိုယ်ကိုရန်ခလုံးသူရဲ့ဖြစ်တည်မှုကိုမျက်နှုံးလုံးကိုဟာမင်းတဲ့အိမ်နဲ့အတူနေကြတဲ့ယောက်ျားလေးနဲ့မိန်းကလေးဘလောက်ပဲတည်ရှိပါရဲပြောပြောမယိုးသားတဲ့စိတ်တွေရှိနေလို့ကတော့အဲ့စိတ်တွေကိုဘလောက်ထိထိန်းချုပ်နိုင်မှာမလို့ရောက်ရှိလာရခတ်သိမ့်မို့မျိုးသိလို့ထားနေသွားလို့ထားနေဆန္ဒကိုဖွင့်အောင်ဖြေရှာစေအရင်ကတော့ကြူညာပဲအရင်တိတာနေသွားလို့ထားနေဆန္ဒကိုဖွင့်အောင်ဖြေရှာစေမို့ကိုပိုင်ဘက်ကနေပြီးတော့တိကိုလက်ထပ်ဖို့ตีอ่ะซาบิไตต้นย่าหลอกแต่ทีတော့ตีไม่ลงหน่ายไม่ผิดเต็งอูဆိုတာตีပဲแม่ยอมนี่มาพี่ชื่อบาเอมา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 นายเฉกก็ป่ายสายเอาหมดแท้ตะเป็ดหลูก็เปลี่ยวชินซี้ชินน่ะမျိုးลงมาทีนี้ตูผักก็พะไม่ตีได้ชินမျိုးลงလုံးတလေးကိုပေါင်ခတ်ထားလို့ဖြူရောင်လေးကိုကလာလေးစုကပဘမမင်းပဲရှိတော့တူပါကိုပဲရှိတဲ့ဒီစီကိုသူ့ပါဖို့ဘောတော့တော်ဝင်ရှိရတယ်ကွာလေကျွန်တော်ရဲ့အဲ့ဒါတော့သူ့ဘောဘသူ့ဘောဝင်ဆွတ်ပါတယ်ကျွန်တော်မကြိုက်ဘူးကွာ
စန္ဒကိုထိန်းချုပ်ဖို့ဖြေရှာစေမို့ချစ်စွာစာတီရဲကိုကိုတယောက်တည်းဝယ်ရှောင်းလီချစ်ခဲ့ခါတာကိုကိုကရှောင်းလီချစ်တဲ့သူဖြစ်နေဖြစ်နေတော့တာပဲတမရဲ့အဲ့တော့တောကဆိုတာလေမေ့ပြနေတာအကောင်းဆုံးပါပဲလေးလေးလူလေးကိုချင်းမစားလို့ပြောတာမဟုတ်ဘူးမဟုတ်ကိုကုတ်ကညှင်းဆဲတဲ့လူကဘာဖြစ်လို့ဆက်လုပ်မှာတော့မဟုတ်လေးလေးတော့မခံစားရတာပြောနိုင်မှာပေါ့အဲ့လိုလည်းမဟုတ်လည်းတမရဲ့ဖြစ်ဖြစ်လို့လည်းကိုတော့တဲ့စိတ်ထဲမှာခံစားရတာအဲ့လိုအဖြစ်ဆုံးမျိုးသူ့ကိုတကယ်မဖြစ်စေချင်တာပါဖြစ်ပြီးသူမျိုးကြောင့်တကယ်ပဲစိတ်ထိခိုက်ခံစားနေရတာဘယ်လိုမေးလိုက်တာလဲသမီးရဲ့သူဒီအတွက်ပြန်ဖြည့်စရာမလိုတဲ့မေးခွန်းပါအဲ့ဆိုရင်သမီးတို့တခုတော့ကုန်နေတာလေပြောသမီးပြောပြပါလို့ပြရသမီးရောဝေရံထက်နဲ့လက်မထက်ပေးပါနဲ့။ဘာဖြစ်လို့လဲသမီး။သမီးဘဝမှာဟောတုံးကလွဲပြီ။အတူဘဝချင်လို့မရတော့လို့သိဝင်လာချစ်ချစ်တူနဲ့အမှုပြင်ရတယ်ကိုဘာလို့ဒီနာမည်လေးကိုပေးထားလဲဆိုတော့ကို့ဘဝမှာချစ်မြတ်နေတော့ရာနှစ်ခုပဲရှိတယ်ခွေရကိုချစ်တူမှုံရဲ့ကိုရဲ့တပ်ဖို့မှုပြင်ရတယ
ောင်ဆုံးပြီလို့သိမကြခင်ပါဘူး။ဟုတ်ပြီပြီရုပ်တရက်အောင်းလောက်တွေကျော်ပြက်ပြီ။သူသိချစ်တဲ့သမီးကိုခွဲသွားခဲ့တယ်။မောင်သိချင်ရတဲ့သူတွေတယောက်ပြီးတယောက်မောင်ကပြောက်ခွဲသွားချိန်တွေမှာအလောက်ခံစားရတယ်ဆိုတော့ပြောပြတတ်အောင်ပါပဲ။တွေးဆိုကြုံခွဲဖြစ်နေတွေပဲလို့မုံနာလိုက်တာပဲ။တကယ်လည်းရင်ဆိုင်ရတဲ့ခါကျမုံခံစားနိုင်မို့တဲ့ချစ်တဲ့ဖေဖေမေမေနဲ့မောင်ဟုတ်တော့ပြန်ရောက်လာကြရဲ့သိကောင်းပါပဲနော်ဒါပဲမဖြစ်နိုင်တော့ပါဘူးအခုတော့အောင်တယောက်သေးပါဟာမဟုတ်ခွဲသွားခဲ့ရငါ့ကြော်ခဲ့ပြီနော်မောင်နာမမောင်ရှိနေတယ်လို့မောင်ရဲ့စကားအတိုင်းကိုကြားနေရတယ်။ဘာလို့ဖြစ်ပါလဲကွာ။စိုးတယ်ကွာ။ကိုရှိသူကဝင်းကားကြိုက်ပေမဲ့ပြောလို့မကြိုက်ဘူးဆိုတာကိုကောင်းထဲမှာဆွဲနေအောင်မှတ်ထားလိုက်။မောင်တတိယရန်စိတ်တည်နေ။ကြော်ဖြတ်ခဲ့ရတဲ့ညာပေါင်းလေ။ညာခဲ့ပြီကွာ။မောင်အိမ်မက်တွေထဲကမောင်ဟုတ်စီပြာတကယ်မဟုတ်ပါလားတိလိုက်ရတဲ့ချိန်တွေကစူးနေနေအောင်ခံစားအခုနေမြာချစ်စုမာလို့ခေါ်မောင်တန်လေးချိုင်မောင်မင်းတော်တော့ချီချီပြီးရှင်းလို့မောင်စီဆွမ်းလမ်းမှုကြီးနေလို့ဘုလူဖြစ်နေတာပါမောင်မတော်ဟာမုံအနာကိုဘယ်တော့မှပြန်မလာနိုင်တော့ပါအိမ်မက်ဆိုရင်မဲ့လေမတော်နဲ့မောင်တို့တကယ်ဖြစ်ဖြစ်ခဲ့တာလေမောင်ပြန်ပြီးခံစားနေရတာမောင်အိမ်မက်နဲ့တိုင်းနေကြတော်မဘာဖြစ်ရှာပါလဲလို့ဘို့အမြဲတမ်းပြောနေတယ်လူတွေကကိုယ့်ဘဝတည်တတ်တာဖြစ်ပြခဲ့တယ်ဖြစ်ပြဘယ်လို့မှမေ့ကြောက်လို့မရဘူးဆိုတာလေးလေးကြည့်ပါရဲ့အလွမ်းကြီးကြာရှည်လေးလေးခံစားချက်ကြီးပုံများလာတယ်မဖြစ်အောင်တော့ဒါသိကြပါမဟုတ်ကျောင်းဒီနေ့ဒီနေ့စိတ်ဝင်ကြမှုတွေကိုပဲခံစားနေရလို့အပြောင်းလဲလေးဖြစ်အောင်ကိုဒီနေ့ကိုခေါ်လာတာပါ။ကိုဝေယံထက်မှုံအတွက်ခေါင်းနဲ့ထည့်စဉ်းစားပေးရတဲ့အတွက်ဘုံကျေးဇူးတင်ပါတယ်။လူတယောက်ရဲ့ဘဝမှာမှန်ကန်တဲ့အပြောင်းလဲဆိုတာအမြဲမလိုအပ်တော့တခါတရံမှာအခြေအနေပေါ်မူတည်ပြီးတော့လိုအပ်တတ်ပါတယ်ပန်းချာမှာမရှိတော့တဲ့လူတယောက်အတွက်ပန်းချာမှာအခုလောက်ထိခံစားနေရတာမဖြစ်သင့်တော့ဘူးလို့ကိုထင်တယ်ကိုယ်နိုင်ရတာကံစားချက်ချင်းပြည့်စုံတာပါပဲ။ဘယ်လိုပဲအတူတူဖြစ်ရှိနေတာလေ။ကိုကတော့ပန်းကြမုံဖြစ်ဖြစ်သမျှတွေကိုမေ့ပြစ်လိုက်ပြီးဘဝတက်တစ်ခုကိုပြန်စားလိုက်တယ်။အဲဒီဘဝတက်တစ်ခုမှလည်းလက်တွဲရှောင်မယ်ဆိုကိုပဲဖြစ်ပြရတယ်။ကိုကလက်ထောက်ဝင်ပေးပါပန်းကြမုံ။အလွယ်တကူအပြောင်းလဲမြန်တဲ့ထဲမှာဟုတ်မပါချင်ဘူးကိုဝေယံထက်ပြီးတော့ကိုဝေယံထက်ကိုမှုံရဲ့ဘဝလက်တွဲပေါ်အဖြစ်မစင်စားပေးနိုင်တာဟုတ်လဲမှုံနားလည်ပေးစီချင်ပါတယ်အချိန်ကာလတွေဘလောက်ပဲကြာကြာဘတော့ဘချစ်ချင်မှုံရဲ့အချစ်တရား
တော့မှပြောင်းလဲသွားမှာမဟုတ်ဘူး။အဲ့ဒါကြောင့်ကိုဝရံထက်ကိုလည်းဟုတ်ဘယ်တော့မှလက်ထက်ဖြစ်မှာမဟုတ်ဘူး။အခုလိုမျိုးဟုတ်တယ်အချိန်ပြီးစဉ်းစားပြီးရကိုဝရံထက်ကိုကျေးဇူးတင်ပါတယ်။မဟုတ်ဘူးပြန်မကြည့်ပါဘူး။တင်းနေဆိုင်ကောင်းပြီ။အော်အေးသွားမလို့ပဲ။အဲ့တော့မှုပြောစရာရှိလို့လေးလေးစောင့်နေ။မှုပြောစရာရှိတာ။အေးပြောစရာရှိတယ်ဆိုတာလေ။တတိပေးကျင်တာပါပဲ။နော်။ဘဝတုံတတိယမှုသွားသွားနေတာ။မှုတွေတော့ကတွေများပုံများလားမလား။ဟုတ်တော့မှာဘလို့မမီးလို့မရဘူး။အဲတော့မှလည်းမီးမှာမဟုတ်ဘူး။အဲ့ဒါလေးလေးသိတယ်။လေးလေးသိတယ်။နားလေတယ်။အခုပြောနေတာမှုန့်တယ်ပြောနေတာနော်လေးလေး။မဆောလို့နော်တော့။ဟောတနာမမှုပါ။မောင်ပါလေးအော်ပြီးကြည့်နေရတယ်မောင်လေးဟမ်မောင်ဟုတ်ပါတယ်မောင်ရဲ့မောင်ရဲ့မောင်ပါဖြစ်နိုင်ဦးမဖြစ်နိုင်ဦးဟောဟောလုံးလည်းငါနဲ့တကယ်ဆုံးသွားခဲ့တာရှင်မောင်မဟုတ်ဘူးရှင်မောင်မဟုတ်ဘူးမောင်ကမောင်ကိုပြန်တွေ့တာဟုတ်ယုံကြည်နိုင်မှုဖြစ်နေတာဟုတ်။ဟောယုံကြည်အောင်မောင်တက်တည်ပြမယ်။ခေါ်ဒီမှာ။ကားတိုက်တုံးကမောင်လဲမှာရခဲ့တန်းလား။ဟောဟော။ဟော။ရှင်မောင်မဟုတ်ဘူး။ရှင်မောင်မဟုတ်ဘူး။မလား။ဒီမှာနားလဲရှင်မောင်မဟုတ်ဘူး။ရှင်မောင်မဟုတ်ဘူး။ကြောက်နေတယ်ဆိုရင်သွားပါမမအောင်အရင်တော့အလိုပဲချစ်သေးတယ်တတိယတည်းရယ်ဆိုရင်တော့မောင်ကြီးဖုန်းဆက်လိုက်နော်ဟုတ်ပါမောင်ရဲ့ဖေးစနစ်ကမုံပြောဖို့မရဆိုရင်တော့ဆုံးသွားတဲ့မုံချစ်သူနဲ့တော်တော့တူနေတာပဲနော်ပုံပြီးတော့အောင်ဆရာကောင်းတာသူလကအမကမောင်ဟိုတုံကတိုက်ခံရုံကရတဲ့အမရုပ်မျိုးသူ့လက်မှာရှိနေတယ်ဟမ်သူလကအမရုပ်ကိုမြင်လဲမြင်အောင်ဟုတ်ရင်လည်းမဘလို့ဖြစ်တော့မသိဘူးလေလေအဲ့ဒါဆိုရင်လေးလေးသူ့ကိုတွေ့ချင်တယ်ပို့ပြီးတော့တည်တည်ချာချာအကဲခတ်လို့ရအောင်တို့မှာသူ့လက်စကတော့ဟုတ်မသိခဲ့တယ်
哎，干嘛？风那么细的呢？啊？不是不是。Hello。我等你多久了吧？忙屋里吧。红哥。哦，美丽，发现了没？丽丽，你一来路边美女的。哎，好吧嘞。嗯，美丽多久了？梦呢？丽丽，我弟弟输赢。梦呢？美丽多久了？你呀，我没那份啊，过来，谢谢杨那个，好不啦？哎。哎，丽丽，马路多清啊！丽丽，我到马路拉表的，讲哎你哦，没听呢，他叫丽丽清，拉丽呢，讲错多了，我丽丽呢对。冇哭嘛，心里不空啦，丽丽耶。冇空呢，喏，阿皮马对没事不？阿皮马苦苦苦包苦包啊。你还聊呢？那我帮我改一下。李总。今天来嘛？我碰到个毛病没啊？那看我喜欢吗？梦呢？我总记得个呀，帮助过别人的啦，努力的甜蜜。梦，他本来就多，努力都牺牲他了，都不留你呢，慢慢对你毛。都莫碰到过别人的事情吗？后人呢嘛，叫你的露露，见你的露露，不露表面的好，谁在那骗你呢？丽丽嘞，俺偶尔出来自个溜溜，俺妈表示想吃萝卜。帮俺买点萝卜呗。不骗你妈呜。不骗你嘞，妈，妈我不骗你了嘞。阿姑，妈啊，阿七姑变来没花钱哩。哈哈哈哈哈。恁娘嘞？阿婆。娘。有你给你三六点吧啦！今朝吃多啊，半价么？半价么还吃多不多啊嘞？今朝嘞，丽丽呢？前脚子刚来表你嘞，今朝半价么？我吃半你嘛，好的。这个，俺路屋里已经看过掉东西嘛，没提是刚来表，俺呢俺舅妈我们那边烧干了，哎，对呀。我当初的俺舅妈也讲的，俺都没事先把人送过来，俺那些，民工们我都没说没那么的，没留人了，俺能送去不是没？
နောက်ရတာမဟုတ်ပါဘူးလေလေကျွန်တော်ပန်းကြာမှုချစ်တာမတော့ဆိုရဲကျွန်တော်လောကကြီးထဲမှာမတည်သေးပဲပန်းကြာမှုရဲ့ချစ်သူဖြစ်ရှိနေသေးတယ်ဆိုတော့မော်ရောလေးလေးပါလက်ခံယုံကြည်ပေးပါဒီပင်မရှိရမှာလေဘာမှလက်ခံရအကြောင်းမရှိဘူးမရောပုံပြောမယ်နေဒီမှာကိုတော့ရှင်ရရှင်ကိုရှင်ဝတ်တုံးပါဆိုတော့ကျမလည်းဝတ်တုံးလို့ပဲခေါ်တာကျမတို့ရှင်ကိုဒီလောက်စိတ်ရှိပြီးခက်ပြီးများထောင်ပြန်ရှင်းပြနေတာရှင်ကဆုံးသွားတဲ့ကျမချစ်သူဝတ်တုံးနဲ့ရှင်ချင်းခံချင်းထပ်မှမူရခြင်းမှာတူလို့မိအဲ့ဒီပေါ်ခင်တော့ဘူးကျမတို့ထပ်မနောက်ရက်ပါပုံသွားရိုက်ကြည့်လဲအကျိုးစားပါနဲ့ရှင်းသွားပါတော့မုံဝင်ချစ်တဲ့အတွက်မုံစကားကိုကူနာထောင်ပါကိုကမုံကိုနောက်ရက်တဲ့သူမဟုတ်ပါဘူးချစ်နေတဲ့သူအနေဖြင့်ကိုယ်တွေ့နေကြနေရမုံလာရဲ့ထိဆောင်နေပါမယ်ကိုသွားတော့မယ်ပေါ့ကလေးကျွန်တော်သွားပြီပေါ့ဘာရေးစဉ်းစားနေရလဲမောင်ရဲ့တက်ပုံလုပ်ငန်းကိုလုပ်ငန်းကြီးတစ်ခုဖြစ်လာအောင်ဘာတွေကူညီပေးရမလဲလို့စဉ်းစားနေရမောင်မို့စီကဘာငွေကြီးအကူညီမှမလိုပါဘူးကွာမောင်လိုချင်တာကမောင်ရဲ့အချက်ပဲဒါလေးပြောမိရငွေပြားလားချက်စင်ပါလေဟဲ့ငွေပြားလားမဟုတ်တာတိတ်အခုလိုမုန်ရလေမြေကြီးလည်းတုတ်လိုက်ပါအောင်ပါကိုကချက်စုမလို့ခေါ်တာဘာဖြစ်လို့ကိုကိုအကောင်ဆုံးလို့ပြန်မခေါ်တာလဲခေါ်လေကိုကိုအကောင်ဆုံးလို့မခေါ်ရင်ချက်စုမဆိုရင်တဲကြီးအွန်လိုင်းမှာနော်ရက်ပါလေပုံလေမိချက်ချက်ဘောချက်စုမမမခေါ်လဲဆိုနော်ဘောချက်စုမကြည့်ကြည့်ကြည့်ဟောမောင်မဆိုင်တဲ့ချက်စုမလို့ခေါ်တယ်ကောင်းတော့ချက်စုမဘုံနဲ့မုံနဲ့နှစ်ယောက်တည်းတည်နေဘယ်လိုလုပ်ပြီးတော့ပြောနိုင်တယ်ဆိုတာအဲ့ဒါလေးလေးကိုစဉ်းစားလို့မရတော့မောင်တို့အကဲခတ်ကြည့်လေလေ။သူကဝတ်တုံးနဲ့ပိုးပြီးတူလာလေလေ။မောင်ရှိမှဝတ်တုံးသားတကယ်သေးမသွားခဲ့ရင်မောင်အားလုံးယုံနေပြီမှာ။ဒီကလေးသူ့ကိုသူဝတ်တုံးမှာဆိုရင်ဟုတ်နာကိုဘာလို့ရောက်လာ။သူ့ရဲ့အတွင်းစိတ်ကိုမောင်မြောင်မကြည့်နိုင်သေးဘူး။ချင်းရအဆုံးပြပေးပါလိမ့်မယ်မဟုတ်သူမိကြောင်းမှန်တော့ဆက်နိုင်ပါလိမ့်မယ်ဆက်လိုက်လားမုံရဲ့မုံလေးလေးလေးဟိုမစားဘူးထင်လို့ထည့်ရည်နည်းနည်းများတော့
ပြောပါလေမဟုတ်ဘူးမင်းနေရတယ်ပုံကပြောဘယ်မှာကြာပြည့်ရတာသွားထည့်ပါဟုတ ချစ်လာမှာမဟုတ်ဘူး။ဒီစမ်းမောင်ဘယ်ရပါမလို့ဒီစကားတွေလာပြောနေတာ။ကျွန်တော်နဲ့ပန်းကြောင်နဲ့ချစ်တူ။ပန်းကြောင်ဒီကောင်ပြောနေတာလည်းသိတာ။ဘယ်ရဝတုံးမဟုတ်တယ်။ဝတုံးဆိုတော့မောင်ပြောရင်တော့ငါလက်ခံနိုင်သေးတယ်။မင်းလိုကောင်အောင်များကွာ။ခင်ဗျားဘလို့ထင်တယ်ကျွန်တော်ဂရုမစိုက်ဘူး။ကျွန်တော်ပြောလို့ရိုင်းနေတယ်ထင်တယ်။ငါကြိုက်လို့ဖြည့်ရှင်းလို့ဒါပေမဲ့ကျွန်တော်ဂရုစိုက်တာတစ်ခုပါဟိုရင်မထဲရလာတဲ့ချစ်အဲ့ချစ်တော်ဆိုရင်ကျွန်တော်ဘာပဲရင်ဆိုင်ရရင်ဆိုင်ရဘောတစ်ခုလုံးတော့ပေးဆက်မယ်လို့သူ့ဖြတ်ပြီးတာမင်းတို့ပန်းကြောင်ကိုမျက်နှာကြောင်ကတဲကြီးချက်တီးမခံနိုင်လေခင်ဗျားကြိုက်လို့တုံ့ပြန်လို့ရတယ်လို့ပြောပြီးပြီဝတ်တော့တော်ကြပါလို့ရှင်တော်ကြပါလို့မောင်ပေါ့မှမာတယ်ဘာတော့ခဏအေးမမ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 အဲ့ချက်ကပိုင်ဆိုင်ရဖို့ထက်တပတ်လူကိုပျော်ရွှင်စေချင်တာမျိုးလုံးကထင်တယ်သူဖတ်ကိုဖတ်မသိတဲ့ချင်းမျိုးလုံးလုံးတလေးကိုဘောင်ခတ်ထားလို့ဖြူရောင်လေးကိုကလာလေးစုကဘာဘုံမမင်းမရှိတော့သူဖတ်ကိုဖတ်ရှိတဲ့ဒီစီကိုချိုးဖောက်ဖို့ဘောတဲ့တော်ဝင်ရှိရတယ်ကလည်းကျွန်တော်ရဲ့အဲ့တော့တော့ဘယ်သူမှဝင်ဆွတ်ပါတယ်ကျွန်တော်မကြိုက်ဘူးခင်ဗျာဆန္ဒကိုထိန်းချုပ်ဖို့ဖြေရှာစေမို့ချင်းဆိုတာစားတည်ရကိုကိုတယောက်တည်းဟုတ်ပဲရှောင်းနေချစ်ခဲ့ခါတာကိုကိုကရှောင်းနေချစ်တဲ့သူဖြစ်နေဝမ်းသာပါရှင်
ကိုတော့ပန်းချောင်မုံကိုမောင်းလို့ဘိုးရင်တော့ခေါ်တဲ့အတန်လေးကိုပြန်ကြောက်တိမွေတော့ဘူးဆိုတာကိုစိတ်ထဲလိုလိုယုံကြည်နေမိတယ်ပေါ့ကဲမောင်စိတ်အဲ့ဒီနေတူတယ်မောင်မေးရဲ့မိကောင်ဒီတဲ့ပုံလေးရဲ့နာမည်ဟောတာမှုံတင်းရင်ပို့ပြီးတော့စိတ်ဝင်လာချစ်တူနဲ့အမှုပညာတဲ့ဟောကလေးလေးဒီနေ့ရောင်းမယ်ဆိုပြီးညှော်နေတာခင်တဲ့တိုင်းကွက်တီလေမုံကွက်တီကြတယ်လေးလေးကအလုံးနဲ့ပတ်သက်လာရင်ဝင်တီကွက်တီလုတ်တက်တယ်ဆိုတော့လေမုံတီသားနဲ့လေးလေးကမှုန့်ရဲ့ဦးလေးပဲမှုန့်လို့တော်ပြီးသားဟုတ်တယ်မလားဒါနဲ့အဆင်ပြေခဲ့လားဟင်လေးဟာအဆင်ကပြေဝင်နေမှုပြူတော်မထွက်နေသေးတယ်ဘာပြူတာလေးလေးရဲ့မျက်လုံးမျက်လုံးဘာပြူလို့လဲဘာဖြစ်ရမလို့ဝတ်တုံးရောက်တော့သူ့မိပါရင်လေးလေးတွေ့ခဲ့တယ်အဲဝတ်တုံးကြောင်းကိုစုံစမ်းမေးမြန်းကြည့်တော့မတော့မလွန်ခဲ့တဲ့လေးငါးမျက်လောက်ကပန်းချာမူဆိုတဲ့မင်းကလေးတော့ချစ်သူကြီးစားဖြစ်ခဲ့လေဆိုတာအဲသူတို့ကိုဖွင့်ပြောပြီးအတီးပေးသွားတယ်လွန်ခဲ့တဲ့လေးငါးနှစ်ကလောကကြီးလောကကြီးဆန်းတဲ့လောက်လဲကျဲကျဲတဲ့လောက်လဲဆန်းဆန်းကျဲလိုက်တို့လိုလိုက်လို့တော့မမှတ်မိဘူး။အိမ်မှာလေးလေးတွေးလို့ရတာတခုတော့ရှိတယ်။ဘာလဲလေးလေး။အာမလဲ။အခုလိုဝတ်သုံးနဲ့ပြန်ဆုံနေရတော့မတူမကြီးစိတ်ချမ်းသာနေတယ်မလား။လေးလေးစကားကိုမမငင်းပါဘူး။ဒါမဲ့မို့ရဲ့စိတ်ထဲမှာငားမလဲတာတွေရှုပ်ထွေးနေတဲ့တန်တရားတွေအဲ့ဒါရရှိနေရုံပဲအဲ့ဒါကြောင့်ဘုံတစ်ခုလောက်ထကြိုးစားအောင်ပဲဟမ်ဘယ်လိုကြိုးစားမှာတော့မောင်မောင်တစ်လုံးချစ်နေတယ်ဆိုတော့ခွန်ယုံသွားပြီခုကမှတော့မောင်တို့တူတူတောင်းကြတော့မှာသူငါ့ဒီမိုင်းကိုလည်းဟိုကဝတ်တုံကိုဆက်ချရုံကြီးလို့လက်ခံလိုက်ပြီဆိုတော့ပြင်းနေဘာမှကန့်ကွက်စရာမရှိကိုမရှိတဲ့နောက်ပိုင်းမှာမတူမကြီးကိုဒီထိန်ထိန်စောင့်ရှောက်ရဲ့လုပ်ပြန်တောင်ကြီးလေကြီးတယ်လေးလေးလေးနဲ့အဲ့ဒါကြီးကိုပခုံးကြောင်ယူမဲ့ပေါ်လာပြီဆိုတော့ဦးလိုရင်းနဲ့တောင်ဝင်ပို့သွားတာ
ဖုန်းပေါ်ရဲ့အကျိုးပေးကံအဲ့လောက်ဖြစ်အဆင်ပြေပါမလားဆိုတော့ဟုတ်ကောမယုံရဲဖြစ်နေတယ်လူကြီးဘုတော်ဖုန်းရင်းနဲ့လက်ခံနေပြီပဲအုံနောက်ကနင်းခိုင်းနေတယ်ကဲတန်တရားစိတ်တန်တရားစိတ်ဆိုတာမင်းမိနဲ့ပြုဘယ်အရာမဆိုတိတ်စားဖြစ်စီဖြစ်အေးစစ်မနဲ့တင်ကြီးအောင်ဆွေစဉ်ရွှေသားအစ်စ်ကိုတော့ဘယ်လိုနည်းနဲ့မှတိုက်စားလို့မရထားရင်ပွားမထားရင်မပွားတဲ့တန်တရာကြီးဒီနေ့ဒီချင်းရစားပြီးတော့ငတ်ဒီမှာကြီးဦးနှုတ်ထဲရနေပြီးတော့ဖယ်ရှားလိုက်တော့ငတ်ဒီမှာကြီးသွားမယ်ဘောကခီးချိန်ကြီးမှာအိမ်မဆိုးရရဲ့နေရမှာကြောက်ရှင်စရာအိမ်မသိဖြစ်ပြီလို့သာမှတ်လိုက်တော့ตุ๊กคายที่เฉียงตี้เดียวทีนี้เนี่ยมาบาเป็นหนูเนี่ยนอกจากทุกข์ละทุกข์บาเนี่ยเฉยဟုတ်တော့ရောက်လာတော့ဖုန်းစစ်ထဲမှာတမျိုးလေးပဲအခုလို့စောင့်နေရတဲ့ဆိုင်ရဲ့လိုက်သွားကြည့်ရင်မကောင်းလားအေးကောင်းတာလေလေရရလေးလေးနေခဲ့ဘာဖြစ်လို့လဲသူနောက်ကျတာဖြစ်နေပုံမရှိလေလေးလေးရှိတော့အဆင်ပြေတာပေါ့အဲ့ဒါကြောင့်ပါဒါလည်းဟုတ်တာဒီမှာငတ်တူမကြီးကောင်းမောင်းတာတော့ဒီထားမောင်းတော့ဟုတ်ကဲ့ပါလေကြံမုံလို့
ကျွန်တော်မလာရင်ဒီလိုလိုက်လာမှာပဲဆိုတော့အတိတ်ကုန်းလည်းကျွန်တော်စောင့်ပါဘာဟန်ချာမုံလို့အေးဘူးကျွန်တော်မလာရင်ဟုတ်လားမောင်ဘာစကားဈေးဆန်းလိုက်လားမောင်မောင်မောင်မင်းညာကိုဖြေဦးနေပါကျွန်တော်ဘာတော့မဟုတ်ဘူး။ဟာဖြစ်ကုန်တာလေ။ဟောနားမလည်တော့ကျွန်တော်လေကိုကိုကိုနားမလည်နိုင်တော့ဘူး။အမှန်တရားတွေကိုသိရနေ။ဟန်ဆောင်ဖုံးခွေခဲ့ပြီ။ဘာတော့မဖြစ်နဲ့မှုအနာကိုဘာဖြစ်လို့ရောက်လာလဲဆိုတာကိုဟာဆောင်ဖုံးခွေခဲ့ပြီဟုတ်လားမောင်ဟုတ်တယ်သူတယောက်ကြောင့်မှုပေါ်ဝတ်တုံဖြစ်နေဟန်ဆောင်လင်ညာခဲ့တယ်ပြောတဲ့သူတယောက်ဆိုတာဒီလေးပဲမို့တယောက်เนี่ยงาจองเนี่ยเล็งญาเกเรซูเม้นจองงัดตุมาลีเนี่ยเปลี่ยนไปตายาสลับไปในบัววาลีอ่ะยะซะดิยะซิกงเป็นฆ่าเลยล่ะเล่นๆโทอูเลยโทอูนี่จีนัดดิโทอูจนเราใส่ไม่สู้ดูเตี่ยวเยบัวตะคู่ลงถี่ไก่มะเน่นน่ะมันเตียะดิโผทุบปะไล่อ่ะကျွန်တော်ထိုးခံရတာကျင်တတ်ပါလေဗျာအကြောင်းပေါ့ကျွန်တော်ဟာဝတုံမဟုတ်ခဲ့တယ်လို့စမ်းကြမွန်ရဲ့ချစ်သူလည်းမဟုတ်ခဲ့ဘူးဦးလေးငယ်အင်းနဲ့မှတ်မထင်ဆုံတွေ့ရနေစပြီသူစင်တဲ့ဇလန်းနဲ့မှရုပ်သေးရုပ်တရုပ်ဝင်ခဲ့ရတာပါသူတိထားတဲ့မတုံးရဲ့အကျင့်စရိုက်တွေနဲ့ပန်းကြောင်မလို့နှစ်ယောက်ရဲ့အကြောင်းစုံတွေအားလုံးရှိနေတဲ့ဝတ်တုံးရဲ့ဓာတ်ရည်စာအုပ်ဟာဦးလေးငယ်အေးလက်ထဲမှာရှိနေမှာပန်းကြောင်မယုံကြည်လားအောင်ကျွန်တော်တိရုပ်ဆောင်လို့ရခဲ့တာပေါ့မင်းကဂရီတလုံးကိုပေးထားပြီးမင်းကလွယ်လွယ်နဲ့ဖြတ်တက်တက်ကောင်းပြီတီးဖြတ်ပြီမင်းရူးတောင်းကိုပြတ်ခဲ့ပါဦးကိုလေးပြကိုတန့်အောင်ကျွန်တော်ကြိုးစားခဲ့ပါမင်းယူတာပြကျင်တာတူတယ်။ငါအမတန်ချစ်တဲ့ငါ့တူမလေးပေါ့ကွာ။ငါလုတ်ပေးခဲ့တာဒီအားလုံးတဲတဲ့ရေသွန်သွန်လို့ဖြစ်ကုန်။မင်းအဲ့ဒါတွေးမိရလား။မင်းသိရလား။ကျွန်တော်ဘဝအတွက်ခက်ခဲပေါင်းစုံရင်ဆိုင်နေရပြီ။အဆင်မပြေဖြစ်နေချင်။ဦးလေးခိုင်းတဲ့အလုပ်ကိုကျွန်တော်လုပ်ခဲ့မိတယ်။အားလုံးဟာဟန်ဆောင်ရုံးမာလားလို့တိလိုက်တဲ့ချိန်မှာအကောင်းဆုံးလမ်းကိုပြန်ယူလိုက်တာကျွန်တော်မလာဦးလေမင်းစဉ်းစားပေါ့ကွာမိဘချစ်သူဆုံးရှုံးသွားလို့စိတ်ထိကပ်ပြီးခံစားနေရတဲ့ငါတူမလေးကိုတားသမီးအရင်လို့စောက်ရှောက်လာခဲ့ရတဲ့ဦးလေးတယောက်ကသူ့ဘဝလေးအေးချမ်းမှပြီတော့ဆိုပြီးငါလှုပ်ခဲ့တာလေဘယ်တော့မှနောင်တရစရာမရှိတော့ဘူးကွာတယောက်ထဲအတွက်ပဲကြည်ပြီးသုံးဖြတ်ပါနဲ့ဦးလေးရေကျွန်တော်ဘက်ကလည်းနည်းနည်းငှက်ကြည့်ပါဦးဒုတိယလူဟာပထမနေရာတော့မှမရတော့ပါဒါပေမဲ့အဲ့ဒီလူမှလည်းသူ့လူကျေဆုံးပန်းတိုင်းဆိုတာရှိဦးကျွန်တော်ဟာဒုတိယလူဖြစ်ပြီပန်းတိုင်းဆိုရယ်ရည်မဲချက်ရှိခဲ့မိမုံရဲ့အချစ်ပဲ
ကျွန်တော်မှုံကိုတကယ်ချစ်မိပါတယ်မှုံကိုချစ်တဲ့စိတ်နဲ့ဆက်ပြီးဟန်ဆောင်နေ냐ကျွန်တော်လက်ပြန်မတန်တော့နောက်တစ်ချိန်မှာကျွန်တော်ဟာတွေ့ခဲ့ရဒေါန်းတောင်လို့ရောင်ဆောင်ကောက်ထိုးတာဒေါန်းရောင်ဆောင်နဲ့ကြီးလို့ဟန်ဆောင်နေ냐တက်သူပါလို့ရာဇဝင်မတင်စေချင်ဘူးဦးလေး卸了卸，谁来得了？推给多少？就那梦，他看亲密多了，我那个兄弟都看到了，就那困了吧？就那谁没说话？没妈妈，没妈，搬家梦，吃的谁就。မင်းကိုရိုးရိုးသားသားဝန်ခံရတယ်မင်းရိုးသားမှုအတိမတ်ပြုတ်နားလေခွင့်လို့ပြလိုက်ပါအားလုံးလုပ်လို့ရတယ်ဆိုတာငါရှုံးပြီးသားပဲအဲ့ဒါပဲတော့တော့ဘယ်လိုလုပ်လဲတောင်းပါလေတော့တဲ့ပေါ်ရပါဘယ်ကျွန်တော်တောင်းပါပါလေကျွန်တော်ဟင်းပွဲလာချက်ပါအခုနဲ့တိုက်ပြီးပါပြောဘာမှတော့ဘူးဘုမောက်ကတောင်းပါလေကျွန်တော်မတော်စားဖြစ်တာပါဗျာမင်းသမီးတကလုံးကဆက်ပြီးရပါဟဲ့ဘယ်ကပါမင်းကျင်တယ်မမင်းကျင်တယ်ညချပါဘူးညချပါဘူးဘယ်လိုဖြစ်တာလဲကျွန်တော်ပြောပါဦးခင်ဗျားဆိုင်ကြီးရဲ့ဇပွဲကိုအချုံးမပြေလို့ဗျာတော်တော်စားဖြစ်တာပါလို့ခင်ဗျားတို့တောင်းပန်နေတာခင်ဗျားတသက်ပဲရှင်းတာပဲပိုင်နေမှာမဟုတ်ဘူးဗျာဟေ့ရကိုတောင်းပါမှာလေဟာကိုတောင်းပါမှာလေအမင်းညောတောင်းပါမှာလေနော်ဒီကောင်ဆိုင်ထဲမှာဆိုတဲ့စကားကိုကျွန်တော်မချိနေဘူးဗျာကျုပ်တို့တောင်းပန်ခိုင်းဗျာမင်းကလေကွာဘာဖြစ်လို့ရှင်းရတာလဲသူတို့ကျင်းအောင်တောင်းပန်နေစမှာကွာတောင်းပန်နိုင်ဗျာကျုပ်လောက်ကစပွဲလို့ရမြဲကွာမတူကနခဏလေးပါဒါကြောင့်ခဏခဏလာတော့